ဖျားသခင်ခြေဆုတော်ချီးမွမ်းကြဖြစ်တယ်ဒီကနေ့ခြေဆုတော်ကြောင့်ကျွန်တော်တို့2014ခုနှစ်မတ်လ1ရက်နေ့ထိဖျားသခင်ကျွန်တော်တို့ကိုပို့ဆောင်နေဒါခြေဆုတော်တက်တက်ဖြစ်တယ်အဲ့တော့လွန်ခဲ့တဲ့လကကျွန်တော်ဘာကြောင်းဝေငှလဲလို့မေးရင်စနေနေ့ကျွန်တော် first week တိုင်းစနေတနင်္ဂနွေဆိုစနေနေ့ဘာဝေငှလဲဆိုတော့ဆူတောင်းခြင်းဖြင့်ရွယ်ပါဆူတောင်းခြင်းဖြင့်ရွယ်ပါနော်ဟိုယောရှုဟာအာအီမျိုးကိုလှန်ကင်ပြီးတော့ရွယ်တယ်အဲ့တော့ဒီကနေ့ကျွန်တော်တို့အသက်တာမှာကျွန်တော်2014မှာရမယ့်အကောင်းကြီးတွေဘာနဲ့ရွယ်ရမလဲဆုတောင်းခြင်းနဲ့ရွယ်ရမယ်လောကမှာထူးဆန်းနေဗျအချားရာရွယ်တာမပြီးဘူးဟိုမှာဆိုတော့တနတ်ကိုကင်ပြီးရွယ်ထားတယ်ကြီးစားမထွက်မချင်းဘာမှထိရောက်မှုမရှိဘူးဒါနှချောင်းကင်ပြီးရွယ်ထားတာမခုတ်မချင်းဘာမှထိရောက်မှုမရှိဘူးဒါပေမဲ့ထူးဆန်းနေဆုတောင်းခြင်းကြတော့ရွယ်လိုက်တာနဲ့ကိုထိရောက်မှုဖြစ်တာတော့အဲ့တော့ဒီအကြာလေးကိုကျွန်တော်လုပ်ခဲ့တဲ့လကအများကြီးကြော်ဖော်ပြတာဖြစ်တယ်အဲ့တော့ဒီကနေ့ကတော့ဘာလေးဖော်ပြခြင်းလဲဆိုတော့နဲ့ဒီကျွန်တော်တို့ခေါင်းစဉ်ကလည်းနားရှိတော်သူမိဒီကကြားပါစေနားပါလားအပါပါတယ်ကြားရလားအကြားပါတယ်နောက်ဆိုကျင်းသေးတယ်ဒါ deaf and dumb မဖြစ်ဘူးဆိုတာယုံကြည်တယ်အဲ့တော့ကျွန်တော်နားရှိတော်သူမိဒီကကြားပါစေအဲ့တော့ဖခင်ကလူကိုဖန်ဆင်းတဲ့အခါအရန်ထူးဆန်းတယ်ဗျနားကိုနှစ်ဖက်ပေးတယ်အဲ့တော့နားနှစ်ဖက်ပေးကြတဲ့ကများများပါလို့စေချင်တာလေချားစီတယ်များများချားပြီးများများနားထောင်ဖို့သူစမ်းနေတော့ဘုရားသခင်ကလူကိုဖန်ဆင်းလိုက်ဒါကြောင့်ဟိုဆရာတပါးပြောတာကိုကျွန်တော်ကအဲသဘောကျတယ်သူကဘာပြောလဲဆိုတော့ဘုရားသခင်ကလည်းလူကိုဖန်ဆင်းတဲ့အခါဘေးထွက်ပစ္စည်းကနှစ်ခုတည်းတဲ့ဒါပေမဲ့ကိုယ်ခန္ဓာအလေတဲ့တဲ့မှာတစ်ခုတစ်ခုတည်းကြီးပဲနှာခေါင်းတစ်ခုနော်ဗဇက်တစ်ခုအဲအဲတစ်ခုတစ်ခုဘေးထွက်ပစ္စည်းကြောင့်နှစ်ခုတည်းကြီးပဲသူစမ်းနေလူကိုဘုရားဖန်ဆင်းလိုက်တဲ့အခါမှာလက်နှစ်ဖက်ခြေထောက်ကပါပဲလေနပါရစ်လူဘေးပန်းစင်းငါအလုံးစနစ်ကြပြီးတော့အဲ့ထက်မှဘာတံပါလဲသူ့ရဲ့ပုံတံပါလဲအဲ့တော့ကျွန်တော်တို့နားပေးထားတာနားနှစ်ဖက်ကများများပါလို့စေချင်တာလေကြားစေချင်တာကြားသောသူဟာနားထောင်တယ်တဲ့ကောင်းကောင်းကြားရင်ကောင်းကောင်းနားထောင်တယ်နားထောင်သောသူမှာနီလန်းရှိတယ်အရင်ချက်တော်မမိတ်ဆွေဒီကနေ့ဝေငှမဲ့နှုတ်ဘတ်တော့တင်များများနားထောင်သွားရင်လေတင့်မှာနီလန်းများလာမှာဖြစ်တယ်ဒီကနေ့လောကသားတွေမှာနီလန်းမရှိတော့တမန်ဆင်းဘုတ်ရှိတယ်ဟိုကျွန်တော်ခရစ်ဆောင်ဘုတ်ရှိတဲ့ခြင်းဘုတ်ရှိတယ်ဖျားပြင်ဆင်လိုက်ပြီနီလန်းကုန်မျောလင်းမဲ့တယ်အဲ့တော့လူအနေနဲ့နီလန်းကုန်ပြီဟဲ့ဆိုရင်သူ့မှာနီလန်းများရှိတယ်အော်ဒီကနေ့သင်ဟာနားများများထောင်ရင်များများနီလန်းရအော်ဒီကနေ့သင်ဘာဝနားထောင်လဲလောကမှာပြဿနာနားထောင်နေတာလားဘုံပေါက်တာနားထောင်လားမီးလောင်တာနားထောင်လားနှုတ်ဘတ်တော်နားထောင်လားစဉ်းစားနှုတ်ဘတ်တော်နားထောင်ရင်ဘာရမလဲနီလန်းရပိတ္တကြီးတညာလုံးငန်းဖန်းတာနီလန်းကုန်သွားပြီဒါပေမဲ့မနဲ့မိုးလင်းတဲ့အခါယေရှုစကားကိုနားထောင်ပြီးယေနဲ့ရာရွှေ့တော့နီလန်းအသက် तू မတွေ့ဘူးတဲ့နီလန်းအသက်သူရအဲ့ဒီကနေ့ချက်တော်တော်မိတ်ဆွေနှုတ်ခွက်တော်များများနားထောင်တဲ့သူကမှတ်ထား तू များမတွေ့တဲ့နီလန်းအသက် तू မှာအမြဲတမ်းရှိတယ်အဲ့ဒီကနေ့သင်ဟာ तू များထက် latest ဖြစ်ချင်ရင်တကယ် तू များမလုတ်ဖူးတာသင်လုတ်ချင်ရင်လေနှုတ်ခွက်တော်များများနားထောင်အဲ့ထဲမှာဖွင့်ပြခြင်းနေရှိတယ်ဒါကြောင့်ကျွန်တော်ကနှုတ်ဘတော်နဲ့ပတ်သက်ရင်ကျွန်တော်အမြင်နားထောင်ပြီးအဲ့နားထောင်တဲ့ယောက်ပြောလဲပြောပြတတ်မှာဒါကြောင့်တခါတော့ကလေးနှစ်ယောက်ကသူတို့ကတော့မှနေတဲ့ကလေးတွေဆိုတော့သူ့အဖေတွေအကြောင်းကိုသူတို့ကကြွားကြကလေးတစ်ယောက်ကဘလို့ကြွားလဲဆိုတော့ငါအဖေရတယ်ဟိုငါတို့လေကွက်ထဲမှာစာကြောက်ရုပ်သိတယ်နော်စာကြောက်ရုပ်ဆိုတာအဲ့စာကြောက်ရုပ်ထောင်ထားရင်စာခန့်တွေကမလာရဘူးအဲ့ဒါကိုကြောက်ပြီးမလာရဘူးငါအဖေလုတ်တဲ့စာကြောက်ရုပ်ကဘလောက်တောင်ကြောက်စရာကောင်းလဲဆိုရင်ねငှက်တွေက3မိုင်အကွာကလေးကမလာရဘူးတဲ့ဟာအဲ့တော့ဘေးကသူတကယ်ကြီးကမင်းကနည်းနည်းဟို over ဖြစ်တယ်ပေါ့နော်အာမင်းဖေကအဲ့လောက်ပဲငါဖေထောင်ထားတဲ့ငါတို့လေကွက်ကစာကြောက်ရုပ်ဆိုရင်ねငှက်တရားတဲ့မနစ်ကခြီသွားတဲ့ဇပကြီးတောင်ပြန်လာပို့ရတယ်ဟာကြီးစမ်းပြောတာတော့ရွှေမန်းမယ်နော်နှစ်ယောက်လုံးအဲ့တော့ဒီကနေ့ကျွန်တော်ကနှုတ်ဘတ်တော်တလောက်နားထောင်ပြီးတင်သူမြောက်အဲ့လိုပြောနိုင်သလား
Umaji Sajao Yogo to Diga Chera, get Chizamo, don't mind it. Now the Oga or Kombi, Manega Zabaji on Piana Buare. Ha! To love Yona in it, no? Oh, the nature of the Yahoo Jedi, your non Tommy, then they can't chavi to Yahoo of Yoyella. Sendame. Or the great thing had to Yahoo, Pian Pion, I know to people Lelure. Oh, the great non town no to my Nilan Shidro. Eh? Non town no to Hare, Paya don't can it. Not on the Pia don't can it. Or the great general wing hame gouncing. Bali Lance Roger gouncing. Payan a tomb you do, ne, payan a tomb can do. This is a long way. I is a long a quiet young yeji. Or the Ganinian, then Lara. This is a long a coat, then go on, Nalid on up here. Not town door to the payan don't can it. Or a good job, we come and go on the payan a tomb you do, ne, payan a tomb can do. Or a judge, Tabo Chanza winning a patch in it. Salon the other secu, salon, buying a goose and ne. เดี๋ยวสักกูก็ไม่เอาตัวสารันไปไงกูจะเนี่ยกูจะเนี่ยอาจารย์ดีกูรออีตยานไหนไม่เหลือจริงไม่ใช่เลยอัตถะก็เสียงขันเสียงพิเศษบ่าวสุดท้ายจะว่าสุดพยานเขียนเช่นนั้นตัวสักกับใบยาวสีลาดอร์มาไม่สวยอารมณ์กังจีเปียบ่าวิ่งหามันก็จะชนหัวตาวิบิดีเปียบ่าวอนาคตอารมณ์วิสีบ่าวยิ่งชุนามาอับเสียงสักกับวิ่งหามาเลยพยานอามี อ่อจังซะมาซาลันเสียเปียวเลยพยาธิเกณฑ์เนี่ยกูรู้เยอะนกบ่ตัวเลยจนเราไม่ท่องบูกูรู้เยอะอตงกูจนเราไม่คันบูส่วนเนี่ยจ่อซ้อยเนี่ยเป็ดซี้นี่บิอ่อโลกมาดิกนี่พยาธิสกานาท่องเนี่ยพยาธิสกาเอาตั้งกูน่ะจารุก้องเซ็งอ่ะดิกนี่ยุยทาได้ก้องเซ็งอ่ะน้าชีโดตุมีดิกาจ้าบาสิจ้าท้อตุดิน้าท่องเนี่ยน้าท่องท้อตุอ่ะนีลันชีเลยไอ้นีลันตายตุลุเตะเดียวพยาธิเกณฑ์นี่ตุกูอเมียนะอตงคันเจ็บบ่มาตุอตงนี่ล่ะเ
lon na lon jo yin shin pya ma phit a tong pyu du ne a tong khan du so ma tu bya phaya a tong pyu du ne phaya a tong khan du so ma tu ma tu so ra u ma jo nan le lwe aw pyo bya u ma jo di powerpoint di remote le jo tong ne jo di de ma ta khe the tha de ta khe wo jo no a tong pyu ni de a lo to ta khe ya le shi ne di de ma shi de tame tu a tong khan de yue jo no a tong pyu ma I gave a deed to Kanga, a toma kambu to battery down lobby so Chanoa, Pietro like be a ton cane de Kayo Doma. So lay the body and Priyanka, Luo, a mere a ton pugin up here. Then we tuzane, two ton needed Chimatea, a ton kambu lura. Then a toma kain, then sweat to be with Domale, a ton cane do tailor. Oh, Yijida, a ton pu do pipota, a ton can do pipolura. Ara Yijida. อ่อจ้างสารเนี่ยมาตะชู่พะยะต้งนี่แหละอะต้งปิ่นนี่เนี่ยอะต้งมะคันโลตู้สวดทุบไล่อ่ะทีนี้เต้นตัดตามาพะยะทะคันเต้นบ่าต้งนี่เลยจ้องๆเต้นไม่ตูนี่แหละอะต้งปิ่นมูเนี่ยตูต้งนี่ล่ะแต่แม้ไอ้เฉยมาเต้นอะต้งขันโบโลเลยอะต้งมะคันตูสวดทุบมาอะต้งขันเนาะแท้ตามาตะตะลงต้งมาตูอ่ะเป้นอกตะคู่จ้ะรวายาโจ๋ฤจิจิวายาโจ๋อ่ะไอ้มาจ้ะรู้ต้งเนี่ยคํามาวายาโจ๋หาอะต้งขันตูยี่ต้งมาเว้ย ဒါပေမဲ့အဲ့ချိန်မှာဝါညာကျိုးကပောက်ပြဲလာပြီးတော့လူအောင်အနေနဲ့ပြုတ်နိုင်တယ်မီးလောင်နိုင်တယ်ဆိုရင်တော့သူ့ဆွဲထုတ်ပြီးအတုံးခံတဲ့ဝါညာကျိုးကိုထည့်လိုက်။အော်ဒီကနေ့ခရိယန်တတ္တာမှာတင့်ကိုဘုရားသခင်ကအတုံးပြုတ်နေတဲ့အချိန်မှာတင်ကအတုံးခံမှသူ့အတုံးပြုတ်မှာဖြစ်တယ်။အဲ့တော့အခုကျွန်တော်ခေါင်းစဉ်မှာအတုံးပြုတ်သူဖြစ်ဖို့ထအတုံးခံသူဖြစ်နေရမယ်။အဲ့ဒါအရင်ကြီးက
Tapi ten atong makan yang do, ten atong mampu do. Jangan zaman macam orang pokok niang niang si tua bijar lila doa macam ni. Pokok niang ku pihak ayam tau na. Terus atau biure, dah bi mana terus atau makan yang kadu suatu hal. Aro, nampak dek ceru pihak atau biure. Nampak dek pihak ke atau biure pokok dia juga betul leso syansu mi. Pihak yang tu tadi tau ni. Ceru di syansu ni betul dek siapa gugur dia. Tapi tu pihak yang belu atau biure leso jauh popi amap cede. Dia tu di masa kan di satu takkan lo, akan di satu takkan lo pihak ini siapa tu ya. Aroh, syansong sura nama dia beya balen so, ni ke tu do tu lo dia beya re. Pemalu daya ibadah piye tu nama ni thon len lo dia beya.
ตัวเมียเมียวเนี่ยเปียตู้เพิ่นน่ะเมียมาหนออ่อลูยิ้นเปียวอ่ะเย็นเนาะตู้เมียเมียวเนี่ยกะตะนี่ก็กะก้องเงินมาลาเลยตู้เมียลาเปียวเลยเมียวเนี่ยได้แม้เมไบอาภิญคลีมวยเมเด้ไอ้คลีกูเด้ลงว่าซะเปิ้มไม่เยี่ยวอูเด้พี่น้องอ่ะอะยะซะเปิ้มไม่ตอกออกเด้เมกูไรเลยซะเปิ้มไม่ตอกออกถ้าตัวไอ้หลูမျိုးล่ะ အဲ့တော့သူကလည်းမွေးကနေကသူမွေးလာအဲ့တော့ဒီကလေးဟာတဲ့ထူးချမ်းနေတဲ့အီးတရေလာလူမျိုးဖိလစ်ပီလူတွေလက်ထဲကနေကယ်နှုတ်တဲ့သူဖြစ်မယ်ဖြစ်ခင်အောင်အသုံးပြုနေတာစအသုံးပြုပြီအဲ့တော့သူ့မိအားလည်းစဉ်းစားတယ်အော်ကောင်းငင်တမလာပြောတယ်ဆိုတော့သူကလည်းယုံတယ်အဲ့တော့ပြီးတော့သူကထူးဆန်းတယ်သူ့ရဲ့ဇပင်မှာကျွန်တော်အားလုံးသိတယ်ကောင်းကြီးရှိတယ်ဒါကြောင့်မဟုတ်ကျွန်တော်အိန္ဒိယလူ
ဘူးတန်သူတို့သမီးတွေအရှိကြီးတွေဒါပေမဲ့သူတို့ထုံထားတယ်သူတို့ရဲ့ကိုယ်ခန္ဓာမှာရှိတဲ့အရာတွေအကုန်အရှိကြီးတွေသူတို့ရဲ့ကိုယ်ခန္ဓာပေါ်ဓာတ်မတင်အောင်အရင်တော့ဣသရေလလူမျိုးမှာနာဇရိတ်လူဆိုတာလေပွင့်လင်းပြောင်းဓာတ်မတင်အောင်အခုကတော့ကျွန်တော်တို့သမီးညဆိုင်တွေမှာကောက်လိုက်ဖြောင်းလိုက်ဓာတ်တွေတင်လိုက်ဓာတ်တွေဖြုတ်လိုက်ဟာဥမာလုံးဝဓာတ်တင်လို့မရအောင်အဲ့တော့ဒီမှာလဲရှန်ဆုံလုံးဝသူကသပင်မဖြတ်ရဘူးသပိရေမတော့ရဘူးသူသူမှအများကြီးရှိပြီးသားအဲ့တော့သူ့အမေကသူ့ဖေကိုပြောပြမာနော်ကိုပြောပြမနေ့ကကောင်းကင်ကမှရောက်လာတယ်ငါ့ကိုတလူပြောဟာသူ့ယောက်ျား तू မချားတော့ तू တိတ်မယုံကြည်ဘူးဗျဟာအဲ့တော့ဆိုရင်လည်းအဲ့ကောင်းကင်ကမှလာတဲ့ခါနေခဏစောင့်ခိုင်းငါတွေ့ဦးမယ်တဲ့အမေအဲ့တော့အဲ့ချိန်မှာနောက်တနေ့ကျတော့သူ့မျိုးကြီးကလက်ကွက်ထွက်သွားတဲ့ခါလဲကျန်းစာမှာပါအခုကျွန်တော်ပြောတဲ့အရာတွေကိုအိမ်ရောက်ရင်တယောက်သူကြီးမှစခန်းကြီး73တခန်းလုံးဖိုက်ရင်တွေ့ရဟာသူ့မိမဒီသူ့လက်ကွက်ထဲမှာ तू ထိုင်နေချိန်ကောင်းကင်ကမှပြန်ရောက်လာတယ်ရောက်လာပြီမနေ့ကအတိုင်းပဲပြောတယ်နင်ကလေးမွေးမယ်အဲ့ဒီကလေးကိုလုံးဝသပင်မေးရဟာအဲ့ဒါဆိုခဏခဏခဏကျမယောက်ျားကိုခဏခေါ်ဦးမယ် तू तू တိတ်မယုံတယုံဖြစ်နေမယ်ယောက်ျားကိုခေါ်ပြရသေးတယ်ဟာယောက်ျားကိုပြေးပြီးခေါ်တော့မန်နော်ကရောက်လာတယ်ရှန်ဆုံဖေကအဲ့တော့ကောင်းကင်တော်မေးတယ်ဟုတ်လားတဲ့မနေ့ကကျွန်တော်မိမကိုပြောလာဟုတ်လားဟုတ်တယ်ဟာအဲ့တော့မန်နော်ကလည်းအယံအောင်တယ် तू မိမဟာတိတ်ပြောတာပေါ့အဲ့တော့တိတဲ့အတိုင်းပဲမွေးလာတယ်ဒီကလေးကလည်းထူးခြားပါတယ်ဖခင်ကသူ့ကိုသုံးနေတာအသုံးပြုနေတာဒါပေမဲ့အသုံးပြုနေတဲ့အချိန်မှာဒါပေမဲ့ဝမ်းနေစရာကောင်းတာရှန်ဆုံဟာဘာဝမ်းနေစရာကောင်းလဲဆိုတော့နံပါတ်1 तू ကဘဝဆကလေးကမယုံကြည်သူဖိလိတိမျိုးသမီးကို तू သွားယူလိုက်ဆတကယ်လို့ तू ကိုဘုရားသခင်ကပြောတာအဲ့ဖိလိတိလူမျိုးတွေကိုဘာလို့ရမလဲဣသရေလလူမျိုးဘက်ကနေအောင်နိုင်ခြင်းခွင့်ပေးရမယ် तू တိုက်ရမှာနိုင်အောင်လို့ဒါပေမဲ့မဟုတ်ဘူးဗျဖိလိတိလူမျိုးအောင်မှာ तू ဆဝင်တယ် तू ဆကလေးကမှအဲ့တော့ဘုရားသခင်အသုံးပြုနေတဲ့အချိန်မှာ तू ကအသုံးခံခြင်းနဲ့စိတ်မရှိဘူးအဲ့ဒါဆဝမ်းနေစရာအဲ့တော့သူမယုံကြည်သူအမျိုးသမီးကိုသူဖိလိတိအမျိုးသမီးကိုသူလက်ထက်လက်ထက်ပြီးရင်ဘာထက်လို့တလဲဆိုတော့ကျန်းစာမှာသပြည့်ရေတော့တယ်ပြီးတော့အဲ့ထက်ပြီးတော့ကျန်းစာမှာဘာရေးထားလဲဆိုတော့ရှန်ဆောင်ရတယ်တနေ့တော့အခါမှာပြက်တစားတယောက်နဲ့သွားအိတ်တယ်အိတ်ပြီးတော့အဲ့ဂါဇမြို့မှာရှိတဲ့မြို့တကားတွေကိုဘာလုပ်တယ်မလဲအဲ့မြို့တကားဆိုတာမြို့တကားဆိုတာနင်းတော့အချီးမှမဟုတ်တော့အဲ့မြို့တကားတွေကိုပခုံးနဲ့ထားတယ်ထားမိတဲ့အခါဟိုးတောင်ပေါ်ထိသွားပြစ်ထားတာအစလုံးကျနဒီဇလန်တစ်ခုလုံးကြီးလိုက်တဲ့အခါရှန်ဆောင်ဟာမြို့တကန်းအောင်ထမ်းနိုင်လဲဆိုတော့သူ့ရဲ့ကိုယ်ခန္ဓာနည်းနည်းနုံနုံမောင်စံမဟုတ်ဘူးရှန်ဆောင်ရဲ့နေထိုင်ဘလောက်ရှိလဲဆိုတော့သူတယောက်တည်းနဲ့လူတစ်ထောင်ချနိုင်ဟာဒီမှာရှိတဲ့လူငယ်တယောက်ကိုလူတစ်ထောင်မပြောနဲ့ဆယ်ယောက်ဆိုဘာလို့မလဲထွက်ပြေးမှာပေါ့ပြောမှာပဲဟိုမှာတစ်ထောင်ချနိုင်တယ်ဒါပေမဲ့သူခွန်အားတွေကို तू ဘာအတွက်ပဲသုံးတာ तू အဖြတ်လုပ်ငန်းအတွက်သုံးတာအဲ့ဒီကနေ့ချက်တော်မမေးဆွေဖယားသခင်ကတင့်ကိုအသုံးပြုနေတဲ့အချိန်မှာတင်ကဖြတ်ဖို့တော့ပဲမလုပ်ရဘူး။ तू အဖြတ်တည်းကြီးပဲလုပ်နေတာ။ပြီးတော့ရင်ဘာလုပ်လဲဆိုတော့မြေခွေးအကောင်300ကို तू ဖမ်းတယ်။ဖမ်းပြီးမြေခွေးတွေရဲ့အပီးတွေကို तू ခြိလိုက်တယ်တဲ့ကျန်းစာမှာ။ပြီးတော့ရင်အလဲမှာမီးရှို့တိုင်းထည့်ပြီးတော့ तू များလေခွက်တွေသွားမီးရှို့တယ်သူက။ဟာဖယားကသုံးတာဒါတော့သုံးတာမှမဟုတ်တာ။တခါလေကျွန်တော်တို့ဖယားသခင်ကသုံးနေတဲ့အချိန်မှာလေတခါလေကျွန်တော်တို့ကလေအသုံးမခံပဲကြိုက်တယ်လို့အသက်ရှင်တာ။အဲ့ဒီဆွမ်းအောင်ကြိုက်တယ်လို့လုပ်ပြတာ။အော်ရှန်ဆုံဒီကြိုက်တယ်လို့လုပ်တဲ့အခါနောက်ဆုံးကျတော်တို့တိတဲ့အတိုင်းပဲ။ဖိလိတိစစ်တပ်ကသူ့ကိုမိတယ်။နောက်ဆုံးဒေလီလာနဲ့ဒေလီလာကြော်ကွင်းမှာပါသွားတယ်။အဲ့တော့ရှန်ဆုံဟာဒါကြောင့်လောကမှာပြဿနာဆိုတာနှမျိုးရှိတယ်။ပြဿနာနှမျိုး။နံပါတ်1ကလေမိမိစုပ်ကင်လို့ဖြစ်တဲ့ပြဿနာနဲ့ဖယားကပေးတဲ့ပြဿနာခရိယန်ယုံကြည်သူမှာပြဿနာနှမျိုးပဲရှိအများကြီးမရှိဘူး။အကြံရှန်ဆောင်ကြောင်းမှာအဲ့ဒါနည်းနည်းထပ်ပြောပြကြည့်ပြဿနာနှစ်မျိုးပဲရှိတယ်နံပါတ်1မိမိကစုပ်ကင်လို့ဖြစ်တဲ့ပြဿနာနဲ့နံပါတ်2ပြဿနာဖယားကပေးတဲ့ပြဿနာဥပမာယောဘဆိုတာဖယားကပေးတဲ့ပြဿနာဒါလက်ခံလို့ရတယ်သူနှဆကောင်းကြီးရတယ်ဒါဖယားကပေးတာရှန်ဆောင်ကြတော့သူကိုယ်တိုင်ဒေလီလာကိုစုပ်ကင်ထားလို့အဲ့ဒါကိုမလွတ်ချမချင်း
พยานทิงอ่ะไอ้หยอมมันลุชะได้จังตู้มาชื่อได้ซ้วนอยู่เปลี่ยนตึงไล่เอาตะคานี้ตะกี้นี่ฉิดตอมาเมษวยตีนหาพยานทิงตีนโหอต้องปิゅနေได้เฉิงตีนบาดีสุกไก่ท้าเลยสิ้นซะบ่ตะคานี้ตะชู่ลุงเหงี่ยดิอยัดเตซาตึกจ่ายอยัดโกสุกไก่ท้าไอ้อยัดกะตู้ดุขะเปลี่ยนไปตัวละมุยะเสวาตึกจ่ายมุยะเสวาสุกไก่ไอ้น่ะตู้ดุขะเปลี่ยนไปดาเว้ยအဲ့တော့ဒီကနေ့တင့်တတ်တာမှာပြဿနာနှစ်မျိုးရှိတယ်။တင်စုတ်ကင်လို့ဖြစ်တဲ့ပြဿနာဆိုဘာလို့ ਆ လွတ်ချလိုက်။ဒါပေမဲ့ရှန်ဆုံဝမ်ဝမ်းနေစရာကောင်းတယ်။မလွတ်ချဘူးဗျ။ဒီအရာကိုဘာလို့ထားလိုက်။စုတ်ကင်ထားတာစုတ်ထားတာ။အဲ့ဒီစုတ်ထားတဲ့အခါမှာအဲ့စုတ်ထားတဲ့အရာပဲသူ့ဒုက္ခဖြစ်စေ။ဒါကြောင့်ဒီကနေ့ကျွန်တော်တို့ခစ်ကတိုးတက်လာတဲ့အချိန်မှလေဟာကဘာပေါ်မှလေဒူးစိတ်ဒီဒူးစိတ်ဒီအမြတ်တော်ဒီကနေ့တင့်တတ်တာမှာတင်ဟာနှုတ်ခတ်တော်ကိုစုတ်ကင်တော်သူပဲဖြစ်ပါတင်ဟာပြဿနာကိုစုတ်ကင်ထားရင်မိမိတတ်မှတ်မှုကိုတိတ်စုတ်ကင်ထားရင်အဲ့စုတ်ကင်မှုဟာတင့်ကိုပြန်ဒုက္ခပေးမှဖြစ်တယ်။တောင်ရှန်ဆုံဘုရားသခင်သုံးနေတဲ့အချိန်မှာသူတတ်မှတ်မှုကိုသူစုတ်ကင်တဲ့အခါအဲ့စုတ်ကင်ခြင်းကြောင့်ဒုက္ခရောက်။ဒါကြောင့်အခုကျွန်တော်တို့အင်တာနက်တွေသုံးတဲ့အခါမှာအင်တာနက်နဲ့ပတ်သက်ပြီးကောင်းတာရှိသလိုဆိုးရတဲ့နေရာတွေလည်းအများကြီးရှိတာပဲ။ဒါကြောင့်လူရဲ့အတ္တမှလေဒီကနေ့သင်ဘာကြည့်နေတယ်လဲအရေးကြီးတယ်နော်။တင်ကြည့်နေတဲ့အရာတန့်ရှင်းမှာတင့်အိမ်ကိုလာမဲ့ကောင်းကြီးတန့်ရှင်းမှာဖြစ်တယ်။ဟာသိရကြီးတယ်။ဒီကနေ့ကျွန်တော်တို့အခုလာတာအတင်းတော်မှာလာတာအဲ့ဒါတန့်ရှင်းတယ်အတင်း။တောင်ကျွန်တော်အိမ်မှာတင်ဘာကြည့်တယ်လဲအင်တာနက်သုံးရင်လည်းဘာကြည့်လဲတင်နဲ့ဖျားနေသေးတယ်။ရှောင်းဆောင်ကထူးဆန်းတယ်သူကြည့်တဲ့အရာစကလေးကမတန့်ရှင်းဘူးဒေလီလာ။သူ့ကိုဒုက္ခပေးမဲ့သူသူစုတ်ကင်ထားတဲ့အဲ့ဒီအရာကဒုက္ခဖြစ်နေတာ။တောင်တခါတော့တရားဟောဆရာကြီးတပါး "तू ကတရားဟောဖို့ तू ခရစ်တော်ရဲ့ပုံခရစ်တော်ရဲ့နဲ့တက်ဆိုင်ပြီးခရစ်တော်ကားတိုင်းပေါ်မှာရိုက်နှက်ခံရတဲ့ဒဏ်ချက်တွေအသွေးတွေနဲ့အာမြင်မကောင်းလာတဲ့အဲ့ပုံပေါ့နော်ခရစ်တော်ကားတိုင်းတက်တဲ့အဲ့ပြက်ကလေးလေးကို तू ကတေးချာ तू ကဗနိုင်းထုတ်ပြီးတော့ तू ကသူ့စပွဲပေါ်မှာ तू ကတင်ထားတယ်ဧကန်းစပွဲပေါ်ဖြစ်ချင်တော့အဲ့နေ तू ကအသိတော်သွားဖို့တရားဟောရမယ်ဆိုတော့ तू ကချက်ချင်း तू ကကောက်ကငင်ကထွက်လာအဲ့ချိန်မှာ तू သားကလည်းအပြင်ကနေပြီးတော့ပြန်လာပြီးတော့အဲ့လိုပဲပြက်ကလေးတစ်ခုကိုတင်ထားတယ်စပွဲပေါ်မှာအဲ့ချိန်မှာပဲတရားဟောဆရာလဲ"ဩပြက်ကလေးရောငါတင်ထားတာတခုပဲဆိုတော့နှစ်ခုဖြစ်နေပြီမဲ့ तू ကောက်ကငင်ငါယူပြီးဖျားချောင်းရောက်"ရောက်လာပြီအဲ့ပြက်ကလေးကိုလဲ तू ကမဖွင့်ကြည့်မိဘူးပြီးလဲပြီးတော့ तू တရားဟောကနီးကြတော့ तू ကတရားဟောမှာခရစ်တော်ဟာအဝစ်စလစ်နဲ့ကျွန်တော် तू အသွေးသွန်းအသားကိုပေးဆက်တယ်ဆိုပြီးတော့ခမားတို့ तू ခရစ်တော်ဒီဒီလိုပဲအသွေးသွန်းအသားကိုပေးဆက်တယ်ဆိုကယ်လန်ဒါကိုဖြန့်လိုက်တာ तू သားကတင်ထားတာမိန်းကလေးအဝစ်စလစ်ပုံဖြစ်နေတိုင်းမှာဟာအောက်ကပရိသတ်လဲဘာပြောမှမသိဘူးယေရှုခရစ်တော်အဝတ်စလစ်ကြီးပေးဆက်တယ်ဆိုဟိုမှာကြည့်ပါဦးကဲ။ဩကျွန်တော်စဉ်းစားတယ်ဩဒါကြောင့်ဒီကနေ့တစ်ခါလေကျွန်တော်တို့ယုံကြည်သူများရဲ့အသက်တာမှာဩမှားတာပြက်ကလေးမှားပြီးယူလာတာဒီမှာ။အဲ့တော့ဒီကနေ့လောကမှာလူတွေမြင်တဲ့အမြင်တော့ဒီကနေ့လူတွေဟာလေဒုစရိုက်ပေါ်ဒုစရိုက်ပေါ်ဒုစရိုက်ပေါ်ကိုစုတ်ကင်ခြင်းပေါ်မှာပဲအာယုံပြုတယ်။ရှန်ဆုံဒီလေဒေလီလောင်ကိုစုတ်ကင်ခြင်းမှာအာယုံပြုတဲ့အခါဘုရားသခင်သူ့ကိုအသုံးပြုနေတာ။အသုံးပြုနေပေမဲ့အသုံးမခံတဲ့အခါမှာနောက်ဆုံးမျက်စိဖောက်တယ်နောက်ဆုံးလူ3,000နဲ့တေပွဲဝင်ရတယ်။တောင်းတင်ချက်တော်မမိတ်ဆွေတင့်တတ်တာဘုရားသခင်ကတင့်ကိုသုံးနေတဲ့အချိန်မှာတင့်အသုံးခံမှာအသုံးပြုနေတဲ့အချိန်အသုံးခံအသုံးမခံရင်တင့်နေရာကိုသူများထည့်လိုက်မှာဖြစ်တယ်။တောင်းတင်ကျွန်တော်တို့အသင်းတော်မှာအမြဲတမ်းတင့်ဦးဆရာကျွန်တော်တို့အဲတစ်ခါလေးမှအသင်းတော်မှာဆွဲခဲ့တင့်ဦးဆရာခိုင်းတဲ့အခါဆို yes အမြဲ yes လို့ပါအဲ့ yes လို့ချင်းအသုံးခံခြင်းပေါ်မှာဘုရားသခင်ကတာ၍သုံးနေမှာဖြစ်တယ်။တကယ်ကျွန်တော်တို့ကလေစူတောင်းမယ်နော်နောက်တစ်ပတ်စူတောင်းမယ်ဆိုအခဏလေးစူတောင်းတာဘာများအဲ့ဒါတော့တော်တော်စဉ်းစားရတယ်ဆိုတော့ဘုရားသခင်လည်းကောင်းကြီးပေးဖို့တော်တော်စဉ်းစားရမှာပေါ့တောင်းတချို့တွေကြည့်ကြည့်လေဟိုလဖေးဆိုင်တို့ဘာလို့မှဆိုရင်ဟိုမုတ်စားပြီးဟေးဆိုဘာလို့ပြီးစားအလေးပြုပြီးစားတာလေခေါင်းငုံလိုက်တာအလေးပြုလိုက်တာဘာကြောင့်လဲဆိုတော့စူတောင်းအောင်မှတိတ်ချက်တယ်အဲ့တော့တခါလေကျွန်တော်တို့ရဲ့အသက်တာမှာတခါလေဘုရားသခင်ကဒါလေးခိုင်းတာတော့ဒါလေးအသုံးမခံတဲ့ဘာခိုင်းမလဲဒီကျွန်တော်ကိုကိုွယ်တော့ဖရသက်တည်တွေအများကြီးပေးထားတယ်။ဒါကြောင့်တစ်ခါတော့မုံလာဥရောင်းတဲ့လူတယောက်ကသူ့မုံလာဥကောင်းကောင်းကျင်ညာတယ်ဗျ။မုံလာဥကအလွန်ကောင်းပါလေ။ဟာအလွန်မျက်စိကောင်းတယ်။မုံလာဥစားတဲ့သူကမျက်စိကောင်းတယ်လေ။အဲ့တော့မုံလာဥနေပေါ့နော်။မုံလာဥနေစားတဲ့သူကမျက်စိကောင်းတယ်မျက်စိကောင်းတယ်ဆိုတော့လူတယောက်ကလာဝဲတယ်။ခင်မုံလာဥဒီစားရင်မျက်စိကောင်းတာခင်သက်တည်တခုဗျ။ဟုတ်ကျွန်တော်နှုတ်ကတော့ကောင်းရင်သက်တည်ရှိတယ်လေ။သူ့မှာသက်တည်ရှိတယ်။အဲ့တော့ဟိုလူကလည်းမေးတယ်ခင်မုံလာဥလီတလောက်တောင်ကောင်းတယ်ဆိုခင်သက်တည်တခုဗျ။အဲ့တော့အဲ့ချိန်မှာအဲ့မုံလာဥနီရောင်းတဲ့သူကဘာပြောတယ်မလဲ။ဟာလွယ်ပါတယ်တဲ့။ခင်ဗျာယုံနေသွားကြည့်လေတဲ့။ဘယ်ယုံမှမျက်မှန်မတက်ဘူးတဲ့။အဲ့ဒါတက်သေးပဲတဲ့။ဟာဟိုလူကစဉ်းစားပြီးအာမှန်တယ်ကြိုက်သွားပြီ။တတော်လုံးဝင်သွားတာ။ဟုတ်တယ်လေရှင်းတယ်သူဥပမာရှင်းတယ်လေ။ဘယ်ယုံဘယ်အမေရိကန် vision ခေါ်သွားပြီးတော့မျက်မှန်ဆန်းလာမရှိဘူးလေ။ယုံကမျက်မှန်မတက်တာ။မုံလာဥနီတစ်ချိန်လုံးစားတာယုံမျက်စိအလုံးကောင်းတယ်။ဒါကြောင့်အပြေးမြန်တယ်သူက။
ဟောဟောပြောတယ်ယုံမျက်မှမတက်ဘူးတဲ့ဟာဟောကြိုက်သွားတယ်တခါလေးအဲ့တော့ဒီကနေ့ဖျားသခင်ရဲ့နှုတ်ကပတော်တင်ကပြောပြီးအဲ့ထဲမှာတတ်သေးရှိတယ်အဲ့တတ်သေးတိုင်းအသက်ရှင်တတ်သေးထဲမှာကောင်းကြီးလာမှာဖြစ်တယ်ဒါပေမဲ့ရှန်ဆုံဟာမိမိသိကြိုက်တဲ့အရာဖျားသုံးနေရင်နဲ့သွားဆွဲလန်းတဲ့အခါအဲ့ဒီဆွဲလန်းခြင်းစုကန်ခြင်းကြောင့်ဒုက္ခဖြစ်တယ်ဒါတကနေ့နံပါတ်1ဖျားသခင်
ပြောလို့ဗျသူ့လည်းဖျားခင်အရန်သုံးတယ်အင်းရောက်ရင်ဖတ်ကြည့်ပါဓမ္မရာဇဝင်ပထမဆုံးအခန်းကြီး9အခန်းကြီး30အခန်းကြီး71အခန်းကြီး25အခုကျွန်တော်ပြောမယ့်၄ယောက်ကအားလုံးသိပြီးသားပါဒါပေမဲ့ဖျားခင်သုံးပြုနေခြင်းနဲ့အတုံးမခံလို့ဒုက္ခရောက်သွားတာကိုကျွန်တော်ဖော်ပြခြင်းနဲ့ဖြစ်အတော့လည်းဖျားခင်သိသုံးတယ်ရှောလို့ကထူးဆန်းတယ်သူ့ဖေနာမည်ကိရှာလို့ခေါ်တယ်သူ့ဘယ်မျိုးကနေလာတယ်လဲ
Show lu jaro, biyamai mio sura jaro tiri dai me. Ini dia sana mio ma angin zongno mio ala. Tapi tu sana angin zongno mio ani pertama uzong punya sape. Takali takang, kuku kuku tay am angin ne. Ngaro baham tapi ngah baham tu mati ne. Tengok biar kian tay segun zara pih. Tapi tengah tuh kani buvel ur. Aro show lu di, tu biyam pih dalai yang tu sana. Tapi tuh kama tu emam mian piao. Mian piao leka tu biar piao le. Tua show lu mian tua siapa? Atua tu cundi awak ne kopi mian tua siapa? เมียชาเรียกข้ามาจังจะมาบ่ายท่าเลยส่วนเมียชาเองเมียชาเองตอนนี้ลงมุดชกด้วยมันยันนี่สามีเมียไม่ด้วยเมียไม่ด้วยเราบาลูเลยส่วนตัวตุ้งชงชอลูว่าตุ้งชงเปล่าเลยแกกว่าอภัยงานรู้เมียเปล่าลูกชาใครเนี่ยเอาเมียไม่ด้วยเมียเปล่าด่าตุ้งเสียมาบูงานรู้เปล่าลูกเสียบุเลยเมียเปล่าเหมือนกว่าไอ้เช่นมาตุ้งชงเปล่าเลยชอลูฮะมาพี่เนี่ยวุ่นเลยฉันรู้เมียเปล่าด่ามาด้วยไปไหมเลยเสียอยู่ตัวไหมเลยเสียอยู่มาลูกเดียวชีเลยตุ้งนั่น
tu cuma biar eh, siapa mah? Ai mian tu sura, semula si le. Tu ada aku cakap benama piao dia mian tu, sudah awi mian si le, piha. Ha? Cuma di le, shalu mesti u, bayam cem ada u. Tu mesti u piye ni? Eh, asal le tu awam kuar, tu awam ini. Tapi mian le tu cuma biar eh. Cakap ru eh, siapa mah? Ai semula u tu awam ini. Cakap ru diraino mah tu aja mubi aje. Baik biar tu nenek papa ro, piha lu so bi dene. Shalu awal tau kan? Ho deh le, piha lu so bi aje. Orang kaya kami kuar, ngaruh tu kuku lah sampai mer. Aje mah sholu a, ikat esan ada biar amshi. Atu cumi ni memang pasang balau bar, tamat barre. Oh, tathia no, tathia cumi a biar ciri, asal tamat ciri, ngan tamat bi mer. Atu cuma lepior le, yang tamat bi mer. Orang hulai juga, eri ni niam matangin, semuila opiar kaya biari ubai ubi thare. Mana paham amshi uludia ulalim. Eri luam ye piar bi la shalim. Thongdau momo, kan kana gua ni sa gua piar bi da. Ara ide lumiu ye biye mer. Orang ini mah sholu ala, kau lihat kalau semua ilah biar memang biar lu lala mana, ha sholu ala orang ni. Orang memang biar dia memang aku biar tu biar dia kempen sentuh. Tapi memang biar ni orang, memang ini adalah memang biar ni. Ha cuci macam tu, nausom barai silang ini beda lagi dah. Memang biar bi lay syara, ni yang tanya biar ni tak biasa. Jadi ini mah kau ni caw ni biar lay syaji bo, lana mah mana ibu arale. Kecik mah memang biar bi syara. Oh, jadi aku ciri ni, be, bayi macam tu semua. Ha, jiwu kau boleh buaya, mak, nengin zaman so Obama ru baru, ha, tamra macam tu, luar lagi sama muda. Sholu rumya tamra macam tu, bayi macam tu, ayam luar leh no. Biar biar wei lay syara, bayi entam sholu, kecik tu. Eh, mak kau ni cawan ni biar ni sudah mui syaji bo, no, bapak lam leh so. Aro, di mana biar biar wei syara, bayi macam tu, silau mui bayi lagi, ha, bayi macam tu. Ha, ini mak biar dengan tu, atom biola, atom biola, yes, atom biola. Tu sebuah ni tadi, naik mana? Tu am sih leh kau ni lepik deh. Tapi one is ya kau na, atau pun ni ye na, atau makan aku tu. Tu bahasa faham dale so, tapi ni doa kal. Pilih di lumiu tu setua taya. Aku cerong pion ni yari, ini orang janyo ini terse setau sangat pachi, amya itu ya. Pilih di lumiu ni tu setua taya macam semua ilau tu lah, jenua. Setua taya so ini, ini ilau lumiu ni ka. Balu a dale so ali, amye na jibrohe di property kobi sudau kaya. Sudau bi mana tu lah setua taya. Tapi orang ini orang ini berani di si masuk ini, ada jangan pion bulan ramadhan. Bayangkan yang terus silap sedang kain ini, orang ini berani dia terus ya di wujud ini mah, bahaya thal eso caw nalung thal thal. Caw so aku jatuh dalam caw mau no, tu caw nalung sih de, caw lih nalung sih. Ini caw nama, nama ti caw ku uring caw luhur, nama ni caw ku tu main caw luhur. Ayam tu san, uring ni tu main luhur.
Aro tu aku masuk tu, si media tu lami lo, ha cano di lumiu setai me. Aro, oh properti, ye broi di cano sudang bi masuk, ye broi ay si media kaum allah temis sudang ni. Piarkan di lumiu setua tai do me, cewa idri la lumiu baga kuro nine ziba. Ay cima piarkan caca sekarang biar. Aro sekarang biar ni ne tu balu le so ay broi ya tu ay gol nan nai le. ไล่ไล่ปีรอตุสวดทุไลลูอุเร็งจอกถั่วลายินมะตวานเนลูได้เปียอืมยันทุซันเนอุเร็งเนตุเมอุเร็งยันละวะมะตวาอะรออ้ายชิเมียวบอกได้เมมะตวานเนมะนะพันสิบวยเมชุ้งเนเมมะตวานเนเปียเอ็งเปียอะรอชิเมียนั้นหนอเปียยันสุตองตะละปีนอกตะละจอรอตุเปียนละเดแกจอสิตวาไตเมแกสุตองไปบองซออะสุตองเนสุตองไปตวายินตัวไอ้มาเอกะเดเอ็งเนไล่ไล่ลูสวดทุไลลูตุเมงจอกถั่วลายินบาเล ตัวฮายันทุซันเนอะรออะดิจ้องนะลงโหอเมนันยิปโรเฮดิอ่ะบาลุทาแท้ๆทาตรุเยวุยงเนมาแท้ๆอุเรนเนตุเมอุเรนนี่บาเลมะตวตุเมนนี่ตัวอะรอตรุอะเมนันเอริบ่พะยาเยอตันนอนเนตัวตวานี่ยารออะรอดิมาเลตัวฟิลิดิสิตักกูตุสิตวาไตเมเฉิงมาช้อลูอ่ะบะตุอ่ะส่องนะเลซอยิปโรเอโปรเฟสชั่นมุยละอ่ะส่อง สิบวยโหไตพัวแล้วเปลี่ยนเส้นไปสิชมวยละก็ส่องเลยชมวยละตะยะมะล่ะนายะมะล่ะตองยะงายะมะล่ะขวนยะติติมะล่ะได้คามาชมวยอุษาช้อลูอ่ะบาลุได้เลยสอชมวยละมะลาวกว่างาแล้วบะยังแม่ยะเลยงามีช่วยยะยิปปูซอลุยะเลยสอตัวตูมีช่วยยะยิปปูซอตัวตูสุตองตัวตูตวาชะอะรอชมวยละยောက်ละได้คามีตะเม็งก็บาลุไม่ส่องหากูรอเอานอกจะเลยมาหลูเรียเส้นเส้นเพียกูฮะบาสั่นแล้วเม็งก็ส่องอ่ะเมอะรอมีพยาธิคินหลูโหไม่ส่องมุ พยานอเม่งโหไม่ส่องเนี่ยจอมเม่นนอกป้ายมาพยาธิคินเม่งโหซ้อมมาเหมือนเอาตะฉิ่งลงซ้อมมาเปอามละหลูမျိုးนี่สิทธิ์ตัวไตเนี่ยอกုံရှင်းဖြတ်စီအကုံတတမဲ့သူကြိုက်တာလေးတွေယူလာတယ်အဲ့တော့ရှမွေလာမေးတယ်မေဘာလို့ကြိုက်တာယူလာဟာမဟုတ်ပါဘူးဖယားကိုပူဇော်ခြင်းတာတခါလေးလေးကျွန်တော်တို့ဟာလေဖယားအသွုံးပြုတ်နေတဲ့အခါမှာလေကိုယ်စိတ်ကူးနဲ့သွားတာတက်ဖယားအတန်တော်နဲ့သွားနေရတယ်ဒါမဲ့သူသူ့စိတ
Amasambu, Amala Lumurita, Mamatapu. Be going now so Payalu, da wiggle like that, Jazab. Tame Lujaramato, Madame Lu, da wiggle the chain like that. Now so much, Sholu, Piarkin, Atomunida. Don't you need that? Tame to Atoma Kaneka, to Nan Chavi, Atom Kando, da wiggle, Nambi like that. Don't eat Chadorma Missimia, Tim Piarkin, Atomu need a chimali. Go say go, go chancing at water at Payatan on Edward. Atomkan, Yam Yam Pia Doma Chili. Sholu the Atomakaneka, Tunia Manodio Yola Chili. To say go to Chevalu Dashina. Then on the great Sholu, a bullim, either at my name Chivari. Tame Manuenswa, looks on Neka, Manuenswa Nigon Chu. Dagoma Yaname Chile, Minamidwa Chile. Tunama Elizabeth Dila, Charu Alum Chabuba. To Yaname Chile, Yoshenkang Haze Yapur. Yoshenkang Haze Joseph Menevo. Academy Nasuya, Edo. Jole Yan Chore, Elisotila, Alun Chore. No, the Piban Nanganima, the Anonangama, Alun Name Chile, Min Media, ah, the Kiu Chorawa. Elisotila, Cholo Ledua Gama Name Joradua. Monroe Alun Chore. Then Monroe are it. But low down Chorales or two Manchin, two the Goloma, a Jibia Tona, the Kuam Shu. Ado Tati, Piagelo, Manchin, Balo Chiles or Ewa Lu Chile. In your way, Araguago Lila, Ewa Bluchi, the Leso. Manji, Beching, Manji, Ewa Lujida, do. Ye chuin, one who long ye chura. Hello, Chora, do. Ara Dimala, Elizabeth, Dilale, and Jan Chora, Yoshenkang has a yay, again, we Nasu Yagere. Tell me, one is ya gona. Ain't down shit chain beauty. One is ya, no? Down to Atamashirolu, Atashi, Malo Omle, sup you home with what she did. Aro Dima Sholu yet the Dow Chile Kamale. Hatuma Omi Mare, Pianke let Tony Barame, two sick check the ship. Then the Elizabeth Dilaha, alone on Name Chibare. Do yet the mindy like on it by Miaishe. Name ain't no shit, Jay, beauty ain't no shit, sir, so Grega. The Muipin, Jalu let him of you pin. But no one is ago. Sholu de let Omiene, Atom Punide, that may Atom Makaneka Pia, Atom of you. Dow the Gene, Sholu Gedu. Shansong Gedu, Jarua, Atom Pudu, a semam, hope in it, Atom Kandu, a senate, Atalon Don Kaniam of Jede. Origin Atom Pudedua, Sholu, Shansong, Atom Pude, Dame Atomakam. Dame Chanza Rema, Alon Atom Kane, Pogo, Nayoshide, and Namadi Yoga Badule, or Dawipit.
Tawi ga dong kan. Tama yang tu pertama zaman kanji sakunai ni tegan ni ngasal leh di payen. Tawi ye pih pih gu tu ya mampir. Tawi ga tu ye tu mian lakna ba belu ni thang tu ya le sro. Atam pih pih ayap pupu zapping kau kau. Tapi tu ye ni thang belu mian sih le sro. Tu tole mah bete cing long tole noli. Shumbuat di tole mah ten tau mian ni nama bete nilu lambi. Lud golong a bot so nane. Asalu jenah tu kan aku a bot so nane. Tapi tu nallongda payah anam mui le. Adikini ten hali kan aku belu anam thwa thwa ara yimju. Ha elu belu yimju chunai elu biora mahogu. Jauh biora jenah ten kan aku anam yimju ten nallongda ye anam payah zo. Mui ni bulu. Karena gua bos soalnya, nalaunda payah zoom mui le do. Ada payah di. Ada tuan tani do kama tu api hisya, mubu kainu akurisi mubu. Mubu lor, dekiro tu loga mubu vipiama dah we. Tapi payah di kaya tuan kano do, mata payah di kaya jauh tegi a tuan biu le. Jauh dia tuan. Tua tuan kanye nasi si le. Ada aje mah tu piano mah aje mah mah golia gaji je singko ni. Ya lihat saya singkora, dah tamu mana je ini lah. Di mana ini alam ini cawan, dekat tu loh mabu, dah tu naya bam sayu, tu sedah mabu, tu ada dua day bam sayu. Orang kali ini tera bama thah, payah kan, tu kan do tua, tena masain bi meleli, piala ni payah ni patah, no loh mabu ni yes loh mian piu, ada yes di kau jisir. Tapi cawan awak lihat, tiada hobi kopi, season time mana cawan awak, sure lah, matai loh ramya ni yes pe. Oh, nama yang ada saya no no, itu no nak kupau no yes pemcah dua orang, double no so yes. Aduh, di mana? Dah boleh ada dah. Tapi kalau tu ne bam saya, setai boleh tu kisah mau, tu ne le bam apa pada le kisah. Tapi singkong ni lor tu amir le, bajang singkong le. Hangaruh lumiu singkong. Ha, tu guru ubi orang, cocham le. Ha, aduh tu guru ubi orang memang pilih naik le. Payah pada tu am, mata payah bo api wajungji. Oh, dah boleh di mana, golia gua mana mau. Tu, atai mafian kendi, cendai de, wembleri go, mousei kain bi, jaita kere, dalau dalau biri piya, dalen nainzi mesu tu kaum yang thar. Atau yang ne, ada cuy me. Atau aje mah tu cham elu biar gak, sholu si kau doar gak. Sholu atau bari bu bilai, tanja kari bu bilai. Atau ini matah wano, piyah tung kano tua, matah. Lu ye atwe kau, lu ye acian si ne, lawlayan lido gak. Tapi gak aje mah sholu si doar, sholu a biar, me tanja kari bu doar. Ha tu we big ama lean ni, lu orang mana yang lumia lo, kecik. Tapi tu am yang aku ni jawab le, suci ye, agak thombau mi ye, am aku ni dah kosi dia. Tu bawa me, payah ciri tu, bawa bawa me am ni. Isi si me, aku rumah di mana sholu aku beli lagi dah. Ha, dokolong ni lo, aku sholu tu le, cini muka umbi ari, cuma muka cium umbi. Aku dekai matawa, payah atung kan do tu ali, lu ye segu, lu ye adui ko telain, tu tada mal liwau tu. Tapi ni, payah tuh kan ada tuah, payah ni betul. Aiy, atau kan ada juga tuah, tatalung tuh ni macam ni. Atau tapi ni, dah boleh di, atau kan ada, degil em mana biar, airi lirai yari cute, cuma anu di dekat time gol yang gupi ada, tercet he no, tercet he dekat judo la ngalu. Tapi me, tatalung ni kau ni, lirung pobi piama. Atau tapi ni, tetap ama bahatui ala so tuah, tu ni no masai. Tapi me tuah, atau kan je ni sesi de. Idri la lumiu rego, doka lapi rego, ngaru ye lumiu go, aje biar lije makan rego, la naince ne, do lumiu go, payah kaya, dalau kauji be, tu tu mian tu biar senza de, tu dah macam ye, do lumiu rego, doka yau me, aro babi, tu mian tu senza be de, aro dekini, atau kan do tu di, matawa, tu dua tu mian senza de, aro dekini payah kaya, atau kan do tu ha, ten ha, amian tu mian mian senza, ten tu payah kaya kauji biar be macam ni. Tak jangan aku, ekam buat aku limian ni juga tua aja. Tua lo limian ni juga, elu bayi gemuk thaisa. Saro yau jalu deh dua, gemuk gua thatha yu. Oh thatha yu lo, ngaja lo yu lo. Tu mema tu yau jau, baik lingsui bi. Si macam bula, gemuk ngaja lo ta. Baik mengalah sama gemuk ngaja thatha yu la, dah terus siapa ali. Si macam bula, gemuk ngaja lo thatha yu la, cuma siapa? Aduh jauh jauh, ngam macam bau gua. Oh, ngaji kamu thatha jura, mana mana jurnira, mana sama esok jura, kerja sedap ya, cinta. Lalu tu, tu mian wajib mampu, tu mema orang tua duga biang biri ni, kerja. Mana mana jurnira, oh, walau biri lah, oh, tu mema sama esok thatha biri lagi dah. Tiga dua sah ni dah. Lalu dah, woi ya, entah dah le. Tua tu mian tua cium jura. Itulah lumiu itu, oh,
ဟိုမှာလာအနိုင်ကျင့်တဲ့သူတွေကတလောက်တော့နိုင်ကျင့်ငါတို့ဘာလို့မချနိုင်ငါတို့ကဖျားသားသမီးတွေအဲ့လောက်ထိသူကယုံကြည်ခြင်းပြည့်ဝရှိတော့အသုံးခံတဲ့စိတ်ရှိတဲ့ခါတောင်းဂေါလိကိုပြစ်တဲ့ခါကျွန်တော်တို့သိတာဂေါလိကိုဒါဝိဒ်ပြစ်တာလေလောက်စလုံးကလည်းထိပ်ပြီးပြုတ်ကြတယ်ထင်တာမဟုတ်ဘူးဗျတကယ်လိလိုက်အဲ့လောက်စလုံးကဝင်သွားပြီးအနောက်ကပြန်ထွက်သွားတာအဲ့ဒါဖျားပါတာတကယ်တော့ဒါဝိဒ်အားနဲ့အလောက်မရှိဘူးဂေါလိကဆိုတာလေပေနဲ့တွိုင်း6ပေကျော်တယ်ဥကဘောင်းမှာအရက်အရှည်ဆုံးတော့8ပေကျော်ပဲရှိတာဒါပေမဲ့ဂေါလိက6ပေကျော်လူတယောက်ကလေဒီလို၄ခွာပြစ်ပြီးထိယုံနဲ့မလဲဘူးပြန်အောင်ပြောမယ်ရီတာပေါ့ရီတာပေါ့ဆိုလန့်အောင်အောင်မယ်ဘယ်ပြဒါဝိဒ်ပြစ်လိုက်တဲ့တည်းဒါဝိဒ်လက်မဟုတ်တော့အသုံးခံတော့သူကမှတ်ထားဖယားရဲ့အားဖြစ်လာဒါဝိဒ်အားမဟုတ်ဖယားအားအဲ့ဒါဒါကနေ့တင်ဟာအသုံးခံမှုပဲလို့တောင်းဒီကနေ့အသင်းတော်မှာတင်းအောင်ဆရာတွေကပြောတဲ့အခါ yes ပဲပါခိုင်းခိုင်း yes အဲ့ yes အသုံးခံခြင်းအဲ့ဒီမှာ तू တစ်ချက်တည်းအသုံးခံလိုက်တာနောက်ဆုံးဘယင်အောင်ဖြစ်သွားတာသူတော့ဒီကနေ့ကျွန်တော်တို့ကလေအသုံးပြုသူဖြစ်ဖို့ထက်အသုံးခံသူဖြစ်ရမယ်ဟောဒါဝိဒ်ဒီအသုံးခံခြင်းပေါ်မှာတတ်တလုံးဘုရားသခင်ကသူ့ကိုသုံးသွားတယ်ဆိုတာတွေ့ရတယ်နောက်ဆုံးအသုံးခံတဲ့သူနှစ်ယောက်ရှိတယ်အဲ့ဒါဘာလဲဆိုတော့ယောရှုနဲ့ကာလပ်တော်လျာကျမ်းအခန်းကြီး73အခန်းကြီး74တစ်ခါလုံးဖတ်ရင်တွေ့ရအဲ့ဒီတော့လူမျိုးတွေကခါနန်ပြည်ဝင်တဲ့အခါမှာတဲ့မောရှေကဘာလုပ်လဲဆိုတော့ခါနန်ပြည်ကိုစုံစမ်းဖို့တရှိုးပနေအောင်လွတ်လဲ12ယောက်လွတ်တယ်ရက်40စုံစမ်းတယ်အဲ့ရလေးစုံစမ်းပြီကျွန်တော်အားလုံးသိတယ်ဒီဖြစ်ပြ၁၀ယောက်ကပြန်လာပြီဘာဖြစ်လဲမဖြစ်နိုင်ဘူးပြောဒါပေမဲ့ယောရှုကာလတ်ကဘာပြောလဲဖြစ်နိုင်အဲ့တော့ယောရှုဆိုတဲ့နာမည်အဓိပ္ပာယ်ကထူးခြားတယ်ရဲရင်ချင်းလို့အဓိပ္ပာယ်ရရဲရင်ချင်းအတကယ်ရဲရင်နေသူဒါပေမဲ့ကာလတ်ဆိုတဲ့ဒီမှာကာလတ်ပါလာတော့မသိဘူးနော်ကာလတ်ဆိုတဲ့နာမည်ကတော့ဟိုနာမည်တော့ကောင်းတယ်ဒါပေမဲ့ပြောရတော့လည်းခက်တယ် DOG တဲ့ကာလတ်ဆိုတာ DOG လို့အဓိပ္ပာယ်ရတယ်ကာလတ်နာမည်အဓိပ္ပာယ်မှတ်တာခွေးတဲ့ခွေးဒါမဲ့ဟိုကတည်းကတော့မိသားစုတွေမှာဟိုယောရှုကာလတ်ဆိုတော့တော်တော်များများတော့တချို့ညီကိုတွေမွေးမဲ့လိုက်တယ်မဲ့ယောရှုနဲ့ကာလတ်တယ်ဒါပေမဲ့ဟိုကာလတ်ဆိုတဲ့နာမည်အဓိပ္ပာယ်ကတော့ခွေးလို့အဓိပ္ပာယ်ရပါမယ်သူ့နာမည်ကတော့အဲ့လိုအဓိပ္ပာယ်ရပါမယ်သူဖျောင်းအသုံးခံတယ်သူကယောရှုဖျောင်းအသုံးခံတယ်နောက်ဆုံးကြည့်ကြည့်သူတို့နှစ်ယောက်အဖြစ်ဣသရေလလူမျိုးတစ်မျိုးလုံးခါနန်ပြည်ရောက်သွားတယ်တောင်းဒီနေ့ချက်တော်မမိတ်ဆွေဒီကနေ့ဝေငှတဲ့ခေါင်းစဉ်ကဒီကနေ့နားရှိတော်သူမိဒီကကြားပါစေအဲ့တော့ချားတော့သူဒီနားထောင်နေနားထောင်တော့သူဒီအသုံးခံတာဖြစ်တယ်။တောင်းဒီကနေ့ကျွန်တော်ခေါင်းစဉ်အဲခေါင်းစဉ်တစ်ချောင်းထဲမှာအချက်နှစ်ခုပါတယ်။ဖယားအသုံးပြုသူနဲ့ဖယားအသုံးခံသူ။တောင်းဒီကနေ့သင်ရဘယ်ထဲမှာပါလဲစဉ်းစား။ဖယားအသုံးပြုသူလားဖယားအသုံးခံသူလားစဉ်းစားပါ။ဖယားအသုံးပြုသူဆိုတာသူအသုံးမခံရင်ဖယားသူ့မသုံးတော့ဘူး။ခုနရှန့်ဆုံအသုံးပြုနေတယ်အသုံးမခံတော့မသုံးဘူး။ရှောလူအသုံးပြုနေတယ်အသုံးမခံတော့မသုံးတော့အော်ဒီကနေ့သင်ဒီဖယားအသုံးပြုသူဖြစ်ဖို့ထက်ဖယားအသုံးခံသူဖြစ်ရဒါဝိဒ်ဒီဖယားအသုံးခံတဲ့ခါတသလုံးသုံးနေဗျယောရှုကာလတ်အသုံးခံတဲ့ခါတသက်လုံးသူတို့ကိုဖယားသခင်ကသုံးတာဖြစ်တယ်တောင်းဒီကနေ့ချက်တော်မမိတ်ဆွေသင်ဒီအသုံးခံမှာသင်ကိုတသလုံးသုံးမှာဖြစ်တယ်ဘာပဲခိုင်းခိုင်းဖယားနဲ့ပတ်သက် yes လို့ပဲပြောပါအဲ့ဒီ yes ဒီတင့်ကိုတတ်တက်လုံးထိုဖရတာဝန်ယူပြီးအသုံးပြုမှာဖြစ်တယ်။တောင်းတကနေ့ဒါဝိဒ်ကဲသို့ယောရှုကာလက်ကဲသို့အသုံးခံပြီး2014မှာကောင်းကြီးများများခံယူနိုင်ဖို့ဝေငှလိုတယ်။ကျမ်းနာသူရောက်ချင်းစီတိုင်းဖရသခင်ကောင်းကြီးပေးပါ